င်ငံမှာရှိတဲ့ကင်လူမျိုးများစွာကင်စာပေကိုမတက်မြောက်သလိုကင်စကားပြောတတ်တဲ့ရေတွက်လည်းနည်းလာတယ်လို့ဆိုပါတယ်ဒါကြောင့်မျိုးဆက်သစ်ကင်လူငယ်တွေကင်စာတက်မြောက်ဖို့အတွက်ကင်စာပေကိုကြောင်းသုံးသင်ရိုးတွေမှာထည့်သွင်းသင်ကြားပေးစီခြင်းတယ်လို့ကြံပြုမှုတွေရှိနေတာပါကူဘွာနော်နည်းနည်းတော်တော်လေးတော့ဝမ်းနေစရာကောင်းတယ်ပေါ့ကရင်စကားတက်မြောက်တဲ့ကရင်နေရာတော်တော်နဲပါသွားပြီ62ခုနှစ်တည်းကကရင်စာကအကုန်လုံးတောက်သွားတယ်လေចောင်းနေမရှိတော့အရင်တော့ကရင်ចောင်းနေရှိခဲ့တယ်လုံးဝမတင်ရတဲ့အခါမှာကရင်လူမျိုးတွေကကရင်စာမတက်တော့ဘူးကရင်စာကိုចောင်းတွင်တဲ့မှာတည်တည်ချာချာတင်စီခြင်းတဲ့ចောင်းအချိန်စရာတဲ့မှာတည်တည်ချာတင်စီခြင်းတဲ့ပေးတဲ့အချိန်ကအပြင်ပချိန်ဆိုတော့အခက်ခဲတော်တော်ရှိတယ်။အဲ့ဒီအပြင်ပအချိန်အခက်ခဲရှိတဲ့အတွက်ကြောင့်မလို့ကလေးတွေကနားကြားယုံလောက်ပဲရှိတယ်။သူတို့တက်မြောက်ဖို့အတွက်တော်တော်လေးလှုပ်ဆောင်ရမယ်ပေါ့နော်။ဒါကြောင့်မို့ဒီအခွင့်အရေးတစ်ရက်အနေနဲ့တောင်းဆိုချင်တာကအကြောင်းတွင်းချိန်မှာနော်တည်တည်ချာချာအချိန်ပေးပေးပါလက်ရှိမှာတော့ကရင်လူမျိုးများစုနေထိုင်တဲ့ပြည်နယ်နဲ့တိုင်းဒေသတွေရဲ့အချင်းကန်ပညာကျောင်းတွေမှာနေရာတည်တင်းတန်းဖြစ်ကရင်စာပေကိုသင်ကြားပေးနေတာတွေတော့ရှိတယ်လို့ဆိုပါတယ်။ညပြင်ပြောက်ွက်လူနီးပါးဖြစ်နေတဲ့ကရင်လူမျိုးတွေရေရှည်တည်တတ်မှုအတွက်လွတ်ဆောင်သွားမှာဖြစ်တယ်လို့ကရင်ညိုးရရင်ကျေးမှုပြောက်ွက်မသွားအောင်လည်းထိန်းသိမ်းသွားမယ်လို့ကရင်မျိုးသမီးအစည်းအရုံးကပြောပါတယ်။ကရင်လူမျိုးတွေကလူမျိုးကြီးတမျိုးဖြစ်ပေမဲ့အခုချိန်မှာတော်တော်လေးကိုပတ်ပြောက်သွားတဲ့နေရာရှိတယ်။အဓိကကရင်လူမျိုးရေရှည်တူဝိုင်းရတဲ့ပေါ့အတူကနဲလာတဲ့အညိုဒါကိုတူဝောင်းပြန်လောက်အောင်အချို့ဆိုကရင်ပဲဒါမဲ့မမာဆိုပြီးတော့မမာပုတ်တင်ထောက်ထားတဲ့ခါကျတော့အန်တီတို့ဥပမာကြောက်တန်းမှာကရင်နေရအာတရွာလုံးမမာနေဖြစ်သွားပြီဒါမဲ့အခုချိန်မှာသူတို့ကိုယ်ကကရင်ပြန်ခံယူနေတယ်အဲ့ဒါကတော့အဓိကကရင်ဒီလိုမျိုးပြန်ဖြစ်နေအောင်ဆိုရင်အန်တီတို့ကရင်လူငယ်တွေပေါ့နော်ဒါတွေလောက်တဲ့အညိုဒါလူကြီးတွေကလည်းတောင်ရှိရဲ့အညိုဒါတွေဆောင်ချင်းဖြစ်ပါတယ်ရုံတိုင်းနေသားကြီးဆိုရကင်တိုင်းသားရေရဝင်ကြီးနှော်ပန်းတင်စာမျိုးကတော့ကင်လူမျိုးတိုင်းကင်စာပေတက်မြောက်ဖို့အတွက်ရည်ရွယ်ပြီးရန်ကုန်တောင်ပိုင်းခရိုင်အတွင်းမှာရှိတဲ့စာတင်ကျောင်းတွေမှာကင်စာပေကိုတင်ကြားပေးဖို့လက်ညွန်ထားတယ်လို့ပြောပါတယ်။လက်ရှိမြန်မာနိုင်ငံတဝန်းလုံးမှာကင်လူမျိုးအယောက်9000ကျော်နေထိုင်ရရှိနေပါတယ်။ကျွန်မကသူစာလင်းပါ